Hello, ladies and gentlemen. Guys, my name is Wayne Fokulo again from 72 Gold. Today, we are going to show you no more install load. No more install load. So, first of all, we are going to install load your electric door in the machine. You are going to show you. No more install load. We are going to show you how to use NPM cycle drive package. And the no, I'm going to no more load. So, we are going to show you no more cycle. So, we are going to show you how to use. Installing NPM no package manager ni install command ko pi lo dash g so pi lo da g flag le no g flag ga global install lo me no more so pi che pyo wa le no era chano wa no more global install lo me da ga local install lo da le no da ga ja global chano wa global install lo ma bo no era be lo wa ma le so terminal to che twa twa pi lo chano si ai a long to che pyan phyat tha pi lo nod no package manager instdn install dash g global flag ne no then nod no amo amo no more so yi enter khaw lai da so yin no more globally install lou pe le me kana li saw ar de no more install lou pe wa ya chano wa di no more ba atwet dou ma le so lo chano lo server ma code di u chain de kha ja yin yin naw ta khaw code khu khu pyaw mi ja ne server o pyan pyan run ni ya de aku no more dou ne so yin lo server o pyan run de ya ma lo raw u a lo liao chano lo wa no more o ပဲဒီမှာလဲ wifi ကိုလည်း app data ရဲ့ room နဲ့ ambient နဲ့မှာ install လုပ်လိုက်တယ်เนาะဒီ node ကိုတုံးပြီးကျွန်တော်တို့ run တဲ့ခါကျရင်เนาะ server မှာအပြောင်းလဲတစ်ခုလုပ်ပြီးတာ ਨੇ ပြန်ပြင်စရာမလိုအလိုလျောက်ကျွန်တော်တို့ကအာ refresh လုပ်ပြီးသွားရ node ကအဲ့တော့ဒီမှာလက်တွေ့တိအောင်လို့ကျွန်တော်တို့လက်တွေ့သွားလုပ်လိုက်မယ်အောင်ပိတ်ထားလိုက်ဒီမှာလာပြီး node package manager ထဲမှာတော့မဝင်ဘူးเนาะတော့ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီထဲမှာမဝင်ဘူးဆိုတော့ globally install လုပ်လိုက်လို့ node မင်းဟောပါเนาะအဲဒါကို dependency ထဲမှာမဝင်ဘူးဖြစ်နေတာနံပါတ်1ကကျွန်တော်တို့ server တစ်ခုဖန်တီးမယ်အဲ့တော့ lab ဆိုပြီးတော့ http ပြီးရင်ဟို IQI require http လို့နော်ဒီမှာကျွန်တော် server ဖန်တီးမယ်ဆိုတော့ scrv lab server ဆိုပြီးတော့သူ http ကနေပြီးတော့ create server ဆိုပြီးတော့ဖန်တီးပြီးရင် callback function ကနေ request နဲ့ response နဲ့ကို call ခေါ်ပြီးမှကျွန်တော်ဒီမှာလာပြီးတော့ response မှာတစ်ခုခုရေးချမယ်အဲ့တော့ဒီမှာရေးချရရင်ကျွန်တော်က server ဟောမှာ alias.dn listen ဆိုပြီးတော့ဘယ်လိုနားထောင်ခိုင်းမလဲဆိုတော့ port number 3000နားထောင်ခိုင်းမယ် server စ run ပြီဆိုရင် callback function ကိုခေါ်ပြီးတော့ run အကြောင်းကျွန်တော်တို့ကအသီးလာပေးမယ် server x running running ဆိုပြီးတော့ဟုတ်ပြီနော်အဲ့မှာကျွန်တော်ကစပြီးတော့ server run ပြီဆိုရင်ပေးတက်က port number 3000ကိုလှမ်းပေးပြီဆိုရင် customer က request လမ်းလုပ်ပြီဆိုရင်ကျွန်တော် data တစ်ခုကို return ပြန်ပေးမယ်ဥပမာဆိုကြပါသူ var obj ဆိုပြီးတော့ object တစ်ခု name ကို w name ကိုကျွန်တော်တို့က BRIGD ya brighter Myanmar လို့ပြန်ပေးမယ်အာ GUB group ကိုကြတော့ကျွန်တော်တို့က72 code လို့ပြန်ပေးမယ်နော်ပြီးရင်ကျွန်တော်က response ကနေပြီးတော့ right hack ဆိုပြီး header file ကိုရေးလိုက်မယ်သူ့ဘာရေးမှာလဲဆိုတော့ static က200ပြီးရင်ကျွန်တော်တို့က content type ကိုတစ်ချက်ရေးပေးမယ် cmdent content typ type ကို content type ကဘာဖြစ်မလဲဆိုတော့ application မြင်ဆောင် JSON JSON ဘာဖြစ်လို့လဲဆိုတော့ကျွန်တော်အပေါ်က JavaScript object ကို JavaScript object ကို JSON encode လုပ်ပြီးပြောင်းအလှမ်းပို့တော့မှာအဲ့တော့ JSON encode လုပ်ပို့မယ်ဆိုတော့ isrust.env ဆိုပြီးတော့ဘာပို့မှာလဲ JSON.stringify ဆိုပြီးတော့ JSON string ပြောင်းမယ် JavaScript object ကိုဟုတ်ပြီနော်အဲ့တော့အခုဒါကျွန်တော်တို့ပို့တော့မယ်ပေါ့ဟုတ်ပြီနော်ပို့ပြီဆိုရင်ကျွန်တော်ကဒီမှာလာပြီးတော့အရင်နီးနေတော့ကျွန်တော်တို့ကnod no app ဆိုပြီးလာ run လိုက်မယ်ဒါလည်းပြန်လာမရှိဘူး server is run နေတယ်အခုကျွန်တော် local host 3000ကိုပင်ကြည့်မယ် locn hoc local host ရဲ့3000ကိုလမ်းပင်လိုက်ဒါဆိုရင်ကျွန်တော်တို့ဟို json အဖြစ်ပေးလိုက်မယ်เนาะ json data ကိုအဖြစ်ဖြစ်ချပေးလိုက်မယ်တွေ့မလား json data ကိုအဖြစ်ဖြစ်ချပေးရနော်အဲ့မှာမှာကျွန်တော်တို့က json data ကိုမချပေးမယ်ねဥပမာတစ်ခုခုပြောင်းမယ်ပေါ့အပြောင်းလဲလုပ်မယ်အဲ့မှာဒီမှာကျွန်တော် object ထဲမှာထပ်ပြီးတန်ဖိုးတစ်ခုထပ်တယ်မယ် name ပြီးွားရင် age ကို is ကိုကျွန်တော်တို့ establish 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 ကိုကျွန်တော်က7 years လို့ထားလိုက်မယ်ပြီးရင်ကျွန်တော် control s နဲ့ save မယ် save ပြီးမှလာပြန် run ကြည့်လိုက်အလုံးမဖြစ်ဘူးဟုတ်တယ်မလားဘာဖြစ်လို့လဲကျွန်တော်တို့အပြောင်းလဲတစ်ခုလောက်တာနဲ့ server ကိုပြန် run နေရမယ်ဟုတ်တယ်မလားဒီမှာကျွန်တော် control c နဲ့ server ကိုရက်မယ်ပြီးရင် no app ဆိုပြီးပြန် run မယ် run တဲ့အခါမှာကျွန်တော်တို့ဒီမှာ refresh လာလို့တော့အလုံးဖြစ်တာတွေ့ရလိမ့်မယ်အဲ့တော့ကျွန်တော်တို့ဒီ server file မှာတစ်ခုခုအပြောင်းလဲလောက်တာနဲ့မဖြစ်မနေကျွန်တော်တို့က server ဒီမှာ run နေတဲ့အောက်က command prompt က server ကိုရက်ပေးရမယ်ပြီးရင်ပြန် run ရမယ်ဟုတ်ပြီနော်ဒီပြဿနာရှိတယ်အခုကျွန်တော်အဲ့ပြဿနာမရှိအောင်အစောက install လုပ်လိုက်တဲ့ node မောကနေကျွန်တော် run ကြည့်မယ် app ဆိုပြီး run ကြည့်လိုက်မယ်ဟုတ်ပြီ server run နေပြီ run နေပြီဆိုကျွန်တော်တို့မှာအပြောင်းဟို
ตัวลาบีลาโรนจีแล้วเนี่ยมาซาวารันนี่ตัวโนมูเนี่ยรันอะไรเอซีเว้ยทำไมโนก้ามาโหดเอาเนาะเออทำไมปูก้าวหน้าไปเลยตัวโนมูเนี่ยรันบีวันจะเอาหรือมาเปล่าเลยไล่ไปก่อนจันทร์เราเปล่าเลยไล่ไปก่อนอเมียบีเอสมาบ่าวจันทร์เราเชียร์เอาบ่อุมาทานเลยนะมาบ่าวเชียร์เอาลูกเปล่าเลยมาไล่รีเฟรชเปล่าลองชิชิเม่มาบ่าวเชียร์เอาลูกเปล่าเลยบางทีลูกเลี้ยจันทร์เราซาวาวเย็บบีเลยมาเปล่ารันซี่ยามลูกเป็นว่ารันบีนี่เลยโนมูว่าจันทร์เราเย่ฮาริกาเปล่าเลยบ่มูทีวีรอตะขาเร่ซาบาวรีเฟรชโลบีนี่แหละอ๋อรีเฟรชโลบีเนี่ยมันตะคุกๆเปลี่ยนมีสีไล่มั้ยสิอารมณ์อโลโลบีไปแล้วนะแล้วมีFIND front ကိုကျွန်တော်တို့ကno လို့ပြောလိုက်မယ်နော်အဲဆေးပြီးတော့ဒီမှာချက်လာကြည့်လဲ refresh ပြန်လုပ်တာနဲ့အလိုလျောက် front no လို့ပြရမယ်ပုံမှန်အဖြစ်ကျွန်တော်တို့ဘာနဲ့ run ထားရလဲဒီ no mode ကိုကျွန်တော်တို့တစ်ချက်ရက်လိုက်မယ် control c နဲ့ပဲရက်ပြီးတော့ကျွန်တော်တို့ no app ဆိုပြီးပြန် run မယ် no mode မတုံးเนาะ no ကိုပဲတုံးမယ်เนาะအဲ့ဆိုကျွန်တော်တို့ဗာပြန်တာတက်မလဲမာ refresh လုပ်ရင်အားလုံး okay နေတယ်ဒါပေမဲ့ data တစ်ခုကျွန်တော်တို့ပြန်ပြီးတော့အပြောင်းလဲလုပ်လိုက်မယ် tag ဆိုပြီးတော့တော့တန်းလို့လုပ်လိုက်မယ်အဲ့ test တန်းကစေပြီးတော့ကျွန်တော်တို့ run ကြည့်မပေါ်လာဘူး test တန်းတော့မှန်လားဟုတ်ပြီနော်အဲ့တော့ဘာဖြစ်လို့လဲ server refresh မလုပ်လို့ refresh လုပ်မယ်ဆိုကျွန်တော်တို့မဖြစ်မနေနောက်တစ်ချိန်လာပြီးပြန် run ပြရမယ်အဲ့လိုမ run ကျင်ကျွန်တော်တို့က no mode ကိုသုံးပြီးတော့ app ကို run ထားဒါဆိုရင်တော့ကျွန်တော်တို့လောလောဆယ် condition မှာလည်းအပြောင်းလဲကိုပြရတယ်နောက်ထပ်ကျွန်တော်တို့ကြိုက်တာထပ်ဖြည့်ပေါ်မှာalike like မှာ true လို့ထားလိုက်မယ်ဗျာနော်true လို့ထားလိုက်မယ်ထားပြီးတော့ကျွန်တော်တို့မှာဘာမှလုပ်ချင်မလို့ refresh ပြန်လာလို့ like ကို true လို့ပြသွားတာနော်အဲ့ဒါ note မုံး၃နဲ့အာတာချက်ပေါ့ server အချိန်ချင်း refresh လုပ်စရာမလိုဘူး note ဆိုပြီးတော့ကျွန်တော် note command လုပ်သုံးပြီးကျွန်တော်တို့ရဲ့ server app ဖြစ်တဲ့ server file ဖြစ်တဲ့ app.js ကိုအချိန်ချင်းလာ run စရာမလိုတော့ဘူးတစ်ချိန် run ထားပြီးရင်ကျွန်တော်တို့အပြောင်းလဲလုပ်တမရဘူး note မုံးကစောင့်ကြည့်နေတယ်စောင့်ကြည့်ပြီးတော့ကျွန်တော်တို့ရဲ့ browser မှာအပြောင်းလဲပေးတယ်ဟုတ်ပြီနော်အဲ့တော့ဒီတင်ကတာကျွန်တော် node မျိုးကို install လုပ်တဲ့ပုံနဲ့အသုံးပြုတဲ့ပုံတစ်ချက်ပြောပြရပါ။နောက်တစ်ခါတော့ကျွန်တော် express ကိုစသုံးမယ်။အဲ့လိုပဲကျွန်တော် express ကိုဘာကြောင့်သုံးလဲ။ node.js module တွေအကြောင်း library တွေအကြောင်းအားလုံးမေးဆွေးလို့ထပ်ပြီးတင်ပြပေးမယ်။ကျေးဇူးများတင်ပါ wifi ကိုလာပါ. sandy.co.org